ဒီကနေ့ဗရဏအိန္ဒကဒုပိဒကဒရအမှုထား၍ဓမ္မဝိရဒမင်းကွန်ဆွန်ကအဖွဲ့တဂရကမပေါင်းသူတော်ကောင်းတို့တောင်ကုန်းမြို့မှလာရောက်ပြီးတော့ပရိယတိသာသနာတက္ကသိုလ်တန်ခါတော်အရှင်မြတ်တို့အားနေစွမ်းဆက်ကလှူဒန်းသည့်ဘောဇနာဒါနစွမ်းအပ်လူကောင်းမှုကုသိုလ်ကိုပြုလို့အထောက်ချင်းဖြစ်တယ်ဓမ္မဝိရဒအဖွဲ့ရဲ့ဦးဆောင်စရာတော်ကဒွိပိဒကတရဖြစ်တယ်ပေါ့နော်အခုဒီသာသနာတက္ကသိုလ်ကြီးထီထောင်တဲ့ဆရာတော်ကြီးရလည်းပဲဒွိပိဒကတရဆရာတော်ကြီးဖြစ်တယ်ပေါ့အဲဒီတော့ဒွိပိဒကတွေကိုကြီးညိုကိုးကွယ်တဲ့တရားဓမ္မတွေဖြစ်တဲ့အတွက်ဒွိပိဒကအကြောင်းတရားစကားလေးနားအောင်နော်ဒွိပိဒကတိဆိုတာက3ခုပိတကဆိုတာကဗမာလိုပြောရင်တော့တောင်းကိုခေါ်တာပေါ့နော်ချင်းတောင်းနော်ပစ္စည်းထဲတဲ့ချင်းတောင်းကြီးလေဟိုတော့ကတော့ထန်းတကောင်းနဲ့ရက်တာပေါ့ဝါးနဲ့လည်းရက်တာပေါ့အခုခက်ကတော့မရှိတော့ဘူးခုတော့ဗလာစက်လေးပြက်ကိုနော်ဗလာစက်ဒီချင်းတောင်းကြီးတွေပေါ့နော်ချင်းတောင်းကိုခေါ်တာတောင်းလုံးတောင်းကြီး3လုံးပေါ့နော်တောင်းကြီး3လုံးအဲ့ဒါတွေကဘလို့ဖြစ်လာတာတော့လို့ဆိုတော့ရသော်ဗျာပရိနိဗ္ဗာန်စံပြီးတော့သွားရောသွားတဲ့ခါကျတော့ကြံရစ်တဲ့အရှင်မကသဗ္ဗတို့ရသော်ဗျာရဲ့တပည့်ကြီးတွေရှင်အာနန္ဒတို့အရှင်ဥပါလိတို့အရှင်နုရုဒ္ဓတို့ကြံရစ်ခဲ့တာပေါ့ကြံရစ်ခဲ့တဲ့ခါကျတော့ပထမဦးဆုံးအဲ့ဒီမှာအကြီးအကဲဆုံးလည်းဖြစ်တဲ့ရှင်မကသဗ္ဗမထေရကြီးကစဉ်းစားတာပေါ့ရသော်ဗျာတို့ပရိနိဗ္ဗာန်စံသွားပြီရသော်ဗျာရှိစဉ်ကဟောခဲ့တဲ့တရားတွေကလည်းပဲထိုထိုမျိုးရွာဒေသတွေမှာရောက်ရင်ရောက်တဲ့နေရာရောက်တွေ့တဲ့ပုဂ္ဂိုလ်ဟောရတာကိုဟုတ်တယ်မလားတွေ့တဲ့ပုဂ္ဂိုလ်ဟောရတာလေဟိုမှာဓမ္မစကြာဆိုလို့ရှိရင်ဒါမိဂရောင်တော်ထဲမှာဟောခဲ့တဲ့တရားပဲအနာတလက္ခဏာတို့ဘယ်သူမှမရှိဘူးသူတို့လည်းဟောခဲ့တာလေလေဟောခဲ့တော့ gain အဲ့ဒီရာဆိုလို့ရှိရင်အဲ့ဒီဟောတဲ့ပုဂ္ဂိုလ်တွေက gain ဗတ်မြတ်စွာဘုရားပဋိနိဗ္ဗာန်ဆိုတော့မရှိတော့ဘူးဗျာနော်ဓမ္မစကြာတရားဘာဟောလဲဘယ်သူကပြောမှာတော့နားခဲ့တဲ့သူမှမရှိတော့ဘဲနဲ့တချို့ဆုံးကြပြန်တော့မဟုတ်ကုန်ကြပြီလေအဲ့ဒီလိုဖြစ်ကုန်ဖះဟောတဲ့တရားတွေကရာဇကျိုးရောက်တော့ရာဇကျိုးမှာဟောတဲ့သာဝတိရောက်သာဝတိဟောတဲ့ပေါ့ရောက်တဲ့မျိုးရွာရောက်တဲ့ဒေသရောက်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့တဲ့ပုဂ္ဂိုလ်တွေနဲ့ဟောတဲ့အတွက်တရားတွေကလည်းပဲဒေသအသီးသီးမှာပြန့်နှံ့ပြီးတော့နေတယ်နော်ဒါကတုတ်လာတရားတွေပေါ့နော်ဝိနည်းသိက္ခာပုဆိုတာလည်းပဲထိုးထိုးအကြောင်းပေါ်လာတိုင်းပေါ်လာတိုင်းမင်းတို့အဲ့ဒီလိုလုပ်တယ်ဆိုဟုတ်ကဲ့လားနော်အဲ့ဒီလိုမလုံးနဲ့မင်းအဲ့ဒီလိုလို့ရအပသင်းစေဆိုသိက္ခာပုပညာရတာကိုပေါ်တဲ့နေရာပြင်မာတို့မန္တလေးမှာပေါ်တယ်ဆိုမန္တလေးပညာရတာရန်ကုန်မှာပေါ်တယ်ဆိုရန်ကုန်ပညာရတာဆိုတော့ဝိနည်းသိက္ခာပုတွေကလည်းပဲထိုးထိုးမြို့ဝဒေသအနှံ့ပြန့်နှံ့တယ်နော်အဲ့လိုပြန့်နှံ့တယ်အဲ့ဒီလိုပြန့်နှံ့နေတော့ဒီတရားတော်တွေကခုပရိနိဗ္ဗာန်စံသွားပြီဘုရားကမရှိတော့ဘူးဒီတရားတော်တွေကဒီတိုင်းတိုင်းသာပြည့်ထားလိုက်မယ်ဆိုရင်ကံသူအားလည်းပဲသူဖျားစီကနားထားတဲ့တရားငါလည်းငါဖျားစီကနားတဲ့တရားကဲတို့နှစ်ယောက်တွေ့တဲ့ခါကျတော့ပြောကြမှာသူကလည်းသူတရားပြောမှာကိုကလည်းကိုတရားပြောမှာသူကလည်းသူ့အမှန်ပြောမှာပဲကိုကလည်းကို့အမှန်ပြောမှာပဲလေဘလို့မှမသက်သေမရှိဘူးလေဖျားစီကနားထားတာဆိုတော့အဲ့ဒီလို့ဆိုရင်နောက်ပိုင်းမှာအငင်းပွားလာတော့မှာသူ့အမှန်နဲ့ကို့အမှန်နဲ့နော်တော်တကဟိုမလို့အပ်တဲ့ပုံကိုယ်တွေကဒီဘုရားဘာသာမှာလာလို့တဲ့ပုံကိုယ်တွေကလည်းသူတို့ချွဲထက်တာတွေချွဲထက်မှာဖျားမဟုတ်ခဲနဲ့ဖျားဟောမဟုတ်ခဲနဲ့ဖျားဟုတ်စီအောင်လေအခုတော့လည်းနေရှိတယ်တင်းနဲ့ငါတော့အလိုထဲထားတာလေနော်အထက်ခါရတယ်နင်တို့မသိလို့ငါတို့ကသိတယ်ဘုရားကောင်းဖို့ပဲနဲ့ဘုရားဟောလို့လို့ပုံမှန်နဲ့ထဲထားတယ်လေအဲထဲတာအဲ့ဒါနဲ့ကိုကစမိလို့ပြောပါဦးမယ်တခုအရှင်တော်ကတက္ကတယောကဒါရဏပိနာကျင်တို့တဲ့ရွချင်တို့တဲ့ဘာဖြစ်လို့ဆုံးဆိုတော့ဒါရဏပိစွမ်းနေဆိုလို့တဲ့အေးအဲ့ဒီဒါရဏပိဆိုတော့ငါလည်းပဲရှိတယ်လို့ငါတို့သင်ခဲ့ရတယ်ပြည့်ကြီးစက်တဲ့သူတွေဒါရဏပိယေဆိုတာမပါဘူးလို့ရှိတော့ကနော်အဲငါဖျားဟောပါဠိတော်တွေကြည်တော့လဲအဲဒါရဏပိယေဆိုတာမပါဘူးပြလို့မတွေ့ဘူးလို့မဲ့အဲ့ဒါနောက်ပုဂ္ဂိုလ်တွေစီရင်လာတာတွေလို့ဒါပေမဲ့လို့ तू ကနောက်ပုဂ္ဂိုလ်စီရင်လာနောက်ပုဂ္ဂိုလ်ကဖျားဟောလို့လို့ဘာလို့လို့နဲ့ရေးထားခဲ့တာ तू ကအဲ့တော့နောက်ပုဂ္ဂိုလ်တွေကဖျားဟောထင်တယ်ဟုတ်ဖျားဟောတဲ့ဟာတွေလည်းပါတော့ပါပါတယ်တချို့တလေတော့ထည့်ထားတာပေါ့လေ तू ကထင်အောင်လေထင်အောင်လည်းမလို့လို့အဲ့ဒါကြောင့်မလို့မင်းတကယ်လို့ဟောဖို့လို့ရှိရင်တော့ဖះဟောဓာတ်ရိုက်ပါဠိတော်ထဲမှာဓာတ်ရိုက်ရှိတဲ့တရားတွေဥမာမေတ္တာသို့ဆိုတော့ဖះတော်ဖះဟောလဲဓာတ်ရိုက်ပါတယ်ယတနာသို့တို့ဖះဟောလဲဓာတ်ရိုက်ပါတယ်ခန္ဓာသို့ဖះဟောလဲမဓာတ်ရိုက်ရှာလို့ရတယ်တွေ့ပါဠိတော်လေးလေးတဲ့ဒါနနာသို့မတွေ့ဘူးမရှိဘူးเนาะ
ဲ့ဒါလို့ဟာတွေတွေ့ရတယ်ဒါတွေနောက်ပိုင်းမှာအဲ့လိုဖြစ်လာတာနော်အဲ့တော့ရှင်မကသဗ္ဗကြီးကကိုင်ဒါတွေကိုစုစည်းမယ်ဖရာဟောတရားတွေကိုစုမယ်ပေါ့နော်ကိုင်ဖရာဟောတရားတည်ထားတဲ့နားလည်ထားတဲ့ပုံပေါ်တွေအကုန်လုံးရွေးမယ်ဆိုပြီးတော့မြတ်စွာဘုရားပဋိနိဗ္ဗာန်သာနာကကဆုံလာပြည့်ပေါ့နော်ကဆုံကနေနေုံအထိတရနေုံကနေဝါစုအထိတလဝါစုရောက်အောင်တခါကြတော့အဲ့ဒီရာဇဂျူမြို့မှာသံဃာတွေအကုန်လုံးစုပြီးတော့ပြန်လာတယ်စာတော်ဘုရားပရိနိဗ္ဗာန်သာနာကဟိုမာလာမင်းတို့မာလာပြည်မှာပရိနိဗ္ဗာန်သာနာကိုအဲ့ဒီမှာဘုရားအလောင်းတကြိုးပြီးတဲ့ခါကြတော့ရာဇဂျူဇာတတမင်းတွေကိုပြန်စုပြီးတော့ဇာတတမင်းအကူညီနဲ့သံဃာယနာတင်မယ်ပေါ့နော်အကူညီနဲ့သံဃာယနာတင်မယ်ဆိုပြီးတော့အဲ့ဒီဝါစုကနေစပြီးတော့စီမံလိုက်တာပေါ့ဝါကုံလအပြည့်ကျော်မှာအဲဒါပထမသံဃာယနာစတင်ပြတာပေါ့နော်အဲသံဃာယနာတင်နေဆိုတော့ဘာလို့တာတော့ဆိုတော့အဲ့ဒီဘုရားဟောတရားတွေကိုအကုန်လုံးစုရာဇမြတ်နော်ရတယ်မြအကုန်လုံးစုလိုက်တာစုလိုက်တဲ့အခါကျတော့ဘုရားဟောဒါဘုရားဟောဒီအကုန်လုံးရပြီအဲ့မှာရှင်အာနန္ဒာအရာဆုံးကသူကရှင်အာနန္ဒာကဘုရားနောက်ကလိုက်ရတာကိုသူကဘုရားရဲ့ဝေယဝိဇ္ဇာလိုက်ရတဲ့ပုံပေါ်ဆိုတော့ဘုရားဘယ်နေရာဘာဟောလဲဘယ်နေရာဘာဟောလဲဘယ်သူ့ကိုဘာဟောလဲဆိုတော့အကုန်လုံးသူကမှတ်မိနေတာမှတ်မိနေတဲ့အခါကျတော့အဲ့ဒီသူ့ကိုခေါင်းဆောင်တင်လိုက်တာနော်ရှင်မရှင်အာနန္ဒာကခေါင်းဆောင်နောက်ဝီနည်းနဲ့ပတ်သက်ပြီးတော့ရှင်ဥပါလိကဝီနည်းတရားတွေအကုန်လုံးသူကဆောင်းထားတာအဲ့သူကဥဆောင်အဲ့တော့ဝီနည်းမှာရှင်မဥပါလိအဲ့တော့တန်တဲ့အဘိဓမ္မာမှာရှင်အာနန္ဒာတို့ကဥဆောင်ရှင်မကသဗ္ဗကြီးကခေါင်းဆောင်လုပ်ပြီးတော့မှယဟန္တာအပန်း900ဖရာရဲ့တပည့်တွေကြီးတွေပဲအကုန်လုံးတပည့်ကြီးတွေကြီးတွေ900တပည့်ဒိတ်တွေရွေးပြီးတော့မှဟောဒီတရားဟောဒီတရားတွေဟာဖရာဟောတရားအစစ်တခါတည်းတက်လိုက်တာနော်ဒီပြားတက်လိုက်ပြီးအကုန်လုံးရသည်အကုန်စုပြီးတော့နော်ဒီဖရာဟောတရားအစစ်တက်ပြီးတဲ့အခါကျတော့မှအဲ့ဒီရတဲ့တရားတွေကိုတခါအမျိုးအစားခွဲလိုက်ယဟန်တော်တွေလိုက်နာကျင့်သုံးဖို့စီမင်းစည်းကမ်းတွေဟောထားတဲ့တရားတွေကိုဝီနည်းလို့သတ်မှတ်လိုက်တာဝီနည်းဆိုတာစည်းကမ်းပဲဝီနည်းဆိုတဲ့ပါဠိဘုကဝီနည်းရာကလာတာဝီနည်းရာကဗမာဝီနည်းလို့ပြန်လာဗမာလိုဘာသာပြန်ရင်စည်းကမ်းပဲเนาะဥပဒေပေါ့เนาะစည်းကမ်းဥပဒေပဲယဟန်တော်တွေလိုက်နာကျင့်သုံးရမယ်စီမင်းဥပဒေကိုပြထားတဲ့ဘုရားဟောတရားတွေကိုဝီနည်းပိတကသတ်မှတ်လိုက်တာเนาะနေလို့ဒကာရကမတွေလူတွေနဲ့တွေကောင်းမှုကုသိုလ်တိုးပွားဖို့ဘုသူတာရှိဖို့ဓမ္မဘုသူတာရှိဖို့ဟောတဲ့တရားတွေကိုတုတ်တံပိတကဆိုပြီးတော့တမျိုးစာခွဲလိုက်တယ်ကြံတဲ့ပုံကိုယ်တွေရဲ့သဘောတဘာဝမပါဘဲနဲ့ယုတ်တရားတက်တက်နန္တရားတက်တက်ဓမ္မတဘာဝတက်တက်ကြီးတဲ့ဟောထားတဲ့တရားတွေကိုအဘိဓမ္မာလို့အမျိုးစာခွဲလိုက်တယ်နော်ခွဲလိုက်တဲ့အခါကျတော့ဖရဲရဟန်းတော်တွေလိုက်နာကျင့်သုံးဖို့စီမင်းစေကံနဲ့ပတ်သက်ပြီးဟောထားတဲ့တရားတွေကိုဝိနည်းပိတကဆိုပြီးသူ့ကိုတောင်းတလုံးနဲ့ထည့်လိုက်တာပေါ့နော်ဒါတောင်းတလုံးနဲ့ထည့်လိုက်တာပဲဟုတ်ပြီလူရဏတိတတဝါဒီဟောလာပိစုပန်ဓမ္မလုံးနတအကျိုးရှိအောင်ကျင့်ကြံအားထုတ်နိုင်ဖို့ဓမ္မဘုဂတုတာရှိဖို့ဟောတာတဲ့တရားတွေကိုတုတ်တံပိတကဆိုပြီးတော့တောင်းတလုံးနဲ့ထည့်လိုက်တယ်။ပုဂ္ဂိုလ်မပါလူနတ်ပြည်မှာမပါယောက်ျားမိန်းမမပါယုတ်တရားနတ်တရားတက်တဲ့သဘောသဘာဝဓမ္မတွေရဲ့ဖြစ်တတ်ပြတ်တတ်တဲ့သဘောသဘာဝကိုဟောတာတဲ့တရားတွေကိုအဘိဓမ္မာပိတကဆိုပြီးတော့ခင်ဗျာသုံးပုံခွဲလိုက်တာခွဲလိုက်ရောနော်သုံးပုံခွဲပြီးတဲ့အခါကျတော့မှအဲ့ဒီသုံးခုကိုမှအဲ့မှာအဲ့ဒီအုပ်စုသုံးခုကိုနာမည်တက်လိုက်တဲ့အခါကျတော့ဝီနိပိတကသုတ္တပိတကပိတမပိတကဆိုပြီးတော့ကပိတကတက်လိုက်တာပိတကကသူတို့ခစ်တုံကအဲ့ဒီပိတကကအဲ့ဒီလိုတောင်းကိုတော့ဟောတာပဲသို့တော့ပစ္စည်းထည့်ပြီးတော့ပစ္စည်းတွေကိုခွဲလို့ရှိရင်တောင်းနဲ့ခွဲတာဟိုဟိုတုန်းကဥမာဒီတောင်းကြီးကဒါပဲထည့်တိုင်းဒါပဲတောင်းပဲလေစဘာထည့်တာရင်စဘာတောင်းပဲလေနှမ်းထည့်တာရင်နှမ်းတောင်းပဲလေအဲနှမ်းတောင်းပဲအဲ့ဒီလိုပဲဒီမှာလည်းပဲဝီနီထက်တာလို့ရှင်ဝီနီတောင်းမယ်လေတုတ်တန်ထက်တာတော့တုတ်လန်တောင်းဖို့ပြီးတယ်မှာလေပြီးတယ်မှာတောင်းဆိုပြီးအဲ့လိုတောင်းသုံးလို့ရပါလားအဲ့ဒါဖရာဟောတရားတွေအဲ့ဒီလိုအကုန်လုံးစုပြီးတဲ့အခါကျတော့မှအဲ့ဒါတွေကိုအပန်း900တင်းချင်းတင်းချင်းထဲဒါသိကြပါလားသိကြပြီသိကြပြီဆိုလို့ရှင်အဲ့ဒါကိုတင်းချင်းတင်းချင်းအတီးပြုတ်တဲ့အနေနဲ့တန်ပြိုင်ရွတ်ဆိုပဲဆိုပြီးတော့တန်ဃာယနာဆိုတာတန်ဆိုတာစုပေါင်းတာဃာယနာဆိုတာရွတ်ဆိုတာအပန်း900တော့စုပြီးတော့အဲ့ဒီတရားတွေအကုန်တစ်လုံးမကြအကုန်ရွတ်တာအတီးပြုတ်လိုက်တာပေါ့နော်ရွတ်ပြီးတော့ဘုရောသူတို့ထုတ်ကကစာအုပ်မရှိဘူးလေစာအုပ်မပါဘူးအလွတ်ရတာကိုအလွတ်ကျရတာအဲ့ဒီလိုအလွတ်ကျရတာဖြစ်တဲ့အတွေ့အဲ့ဒီပါ900ကတပြိုင်နက်ရွတ်ဆိုတာကိုတန်ဃာယန္တာလို့ခေါ်တယ်ပထမအကြိမ်ရွတ်တာမဟုတ်လို့ပထမတန်ဃာယန္တာလို့ခေါ်တယ်နော်ပထမတန်ဃာယန္တာဖရာပတိနိမဇံပြီး3လလောက်မှစလုပ်တာနော်လုပ်ခဲ့တာဒါဟိုလွတ်လွတ်လပ်လပ်စုလိုက်လို့ဒါအမှန်အစစ်မှန်ရတာအဲ့ဒီလိုလည်းရပြီလို့အကုန်လုံးအတီးပြုတ်ပြီးတဲ့အခါကျတော့ရှင်မကသဗ္ဗကြီးကအဲ့ဒီအပန်း900ကိုဗာပြောတော့ဆိုတော့အရှင်ဘုရားတို့အခုရွတ်ဆိုပြီးတော့အတီးပြုတ်တဲ့အပန်း900ဒီပိဋကတ်သုံးပုံဟာအကုန်လုံး900သလုံးကနေပြီးတော့
Tenji tenjo teh tambah terap sih deh dua. Di dia di asih. Ada di dia di dia kan. Telo ma macam uji, no, macam apa? Nampak telo ma lepas tak macam uji. Di dia ni macam, tak macam tu. Kalau anda kaji ukan, okay, kong lo. Ada kan ni biro si makanda bayi, amin. Kong lo kan nak kan biro. Di kan ni kiti. Piaga dia aku dosa awak ni soyan dia. Lelong lelong tu dosa. Oh ye lese sih. Kau ni dah terang, no? Tak bau ni ke? Bau sarap. Sarat tengah yang najis abang ni ni ada, no? Oh ye lese sih deh, no? Ada oh ye lese, ko pita kan ni ne kau lusi, amusa ni ne tung ya sih deh, deyari yari, no? Ada yari, ada. Adi deyari, ko kau nak awak siapa kata bayi biar dia dime? Adi lemah cewu, ahong lemah cewu, asih dime, adi biar dia. Kami mana ngah madi kan ni ke tunggu dalam si, no? Tung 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 dalam abis si, no? Tung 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 dalam abis si deh. No, tak lemah tebu, tak lemah tebu jauh lemah jauh, tak lemah tebu dua lemah dua, olah jauh lemah jauh, biasi deh. Adi lo, payah kau deh hari, memang nengah mah biasi ni dah. Betul deh jauh le, luji, tangga deh boh, no, tangga deh sange jalan. Tidi caca senaji mah, tangga gonga, cinyu lo, belo mah, oh, ameya, makong lain, no. Kena pertama tangga yang ada ni mah teji dia. Tapi ngapa jualai? Si ubali ya tapi dia, adi winiu, mabiao biao orang tengdeng mah tawan bi. Si tadi bau dia ya tapi dia bi deh mah, mabiao biao orang tengdeng mah tawan bi. Si anana ya tapi dia tu dalam bi dia kau mabiao mabiao orang tengdeng mah, terkali adi kita tawan kui kali dah, kui dah, no? Alu kui bi dah juga dah. Tengdeng mah sudah balu nanti lah. Airo ngas. Di sari ya, sahul masih buku, kalau degu ni lepas dah luar lah, mama bukan ni. Jep biru sahaja lah, mami ya. Adi lu sahaja lah, kan sendiri tu belok kedua, no? Ei si kedua ngah, ni tapi apa ni bahasa bide bai mas. Si ane depan ni sahden ni sura lepe. Agu agung sura, agama sura, noga tua biru, adang tua dagu agung lu kau ni, agung sura, no? Adang tua sura lah. Tapi aku sahden biru je, kalau boleh ni jadi ni ama buku, akhirnya masih dewu, air orang jadi elit ama masih dewu. Siaga gua ada sahaja, tapi gua cahbi ada dia, nukai. Tapi kan orang lain suara, tak kau cahai, nak kau cahai, tuh kau cahai. Yang kau ni, tapi soalnya ni, bah, siaga tu cahai yang apa? Yang Thai ni, ha, soalnya kau ni siaga tu cahai mah. Siaga mana tahu, no, ayam siaga ni, ngah, jinjau ni, oh, siaga tu ini tu jinjau kau ni, no. Aku abis makan bini ni, aku lori lewe, tapi dia lewe dah jinjau dia kau ni. Adi ni ni, lesen kau ni lah, no. Orang transmission lu korang apa, no? Nung ni be, kubiang lagi lah, siapa be? Adi lu kubiang lagi lah, belau tiang, no, soye. Ni bang ni ya, donga jor de, ni bang donga jor de, no, donga jor de. Donga jor lihat ni ni lau jamah. Ini ya miao bayang dah dana, mei miao kue leka jor. Ini ya tau mai piali ni dihu mai dah dana kasi jor. Ini ya tapi begini dah dana soyo lah leka jor. Dah dana le soyo lah bi. Luri dia terhadi ya kalau benar lahir, kurang alu macam ni no, ujian bila mami on, cerita kan macam pun kalau lecak apa, hari mami on aman lah aman bela, no, alu cium alu macam biasa ni, tu nyabian aku ni cerita aku, macam alu cium mami aku, alu hari mami on aku aman lah, alu dah cium alu sih, di dia dia di luar, aku cium bila song tak bila suri, macam ni najis, cium bila mami on macam song ni najis, piak piak tuan ni, alu hari cium mah di hu mah ka. Tami ni bini ni ada boro, tanya bini apa mas, ekor aji de, jeng ayah ni, lu di masa aji de, jeng bini ni kaje lo, aji de ada orang ni, ada payah kau dia lo dia beli lo, bini apa mas dia me suri lo, setor dah tangga yang naja mas, bini de na, adi hubet dongah, payah bini di masa ni ni bong dongah jual jual ha, siapa tebe sense, adi lo agong je beli lo, songe de dua, tiga ni tiga macam apa biasa ni aja, no, okay, ada di mana jalan ni no. Adakah Yesus di muka ni di dia ni, mabiah orang training kejar apa, no? Di bawah ini, adi biar ni mada senku biro, ubong ni bola la, ubong ni di bola la, no? Kalo komputer bola la, komputer di depan teh biro, kalo cilu ya biro, no? Entah ni kalau cilu ya biro, no? Adi sen sen di luku biang lagi dah, di yang lori tangga lori ya coba atau muke, no? Aro Orang Myanmar ni ngah mesti kan ni kekona ngah biasa lu down ini down loh, abis ini ni deh. Myanmar ni ngah siaroriya coba atau muzium eh, dah siaroriya Jesus eh.
ဒါတွေကိုတိပိတကတို့ဒိပိတကတို့ဧကပိတကတို့ဆိုတဲ့ပုဂ္ဂိုလ်တွေဟာကိုစမ်းနိုင်တဲ့လောက်ကြက်ကြတာလေဒါလည်းကြည်ညိုသေးရကောင်းတာပဲเนาะဒါကရှေ့တုန်းကအရှင်မဂ္ဂသမတို့အရှင်အန္တလို့ဒီလိုကြက်ပြီးဆောင်ခဲ့တာဘာလို့လဲပဲဒီလိုကြက်မယ်ဆိုတဲ့နှလုံးသွင်းတဲ့သရတရားအကောင်းလို့သူတို့ကြက်ကြတာပဲလေเนาะအေးအဲ့ဒီလိုပုဂ္ဂိုလ်တွေရှိလို့လည်းပဲမြန်မာနိုင်ငံကဟိုတရားတော့မပြောင်းပြက်တာဗျာเนาะတရားတွေမပြောင်းပြက်တာအဲ့တော့မြတ်စွာဘုရားပြောတဲ့စကားလေးရှိတယ်ငါပရိနိဗ္ဗာန်စံသွားလို့ရှိရင်တဲ့ငါဘုရားဟောတဲ့တရားတွေကမင်းတို့ရဲ့ဆရာဖြစ်တဲ့ကျန်ရစ်မှာလို့ပြောခဲ့တဲ့စကားလေးရှိတယ်နော်ဘုရားမရှိတော့လည်းပဲဘုရားဟောတဲ့တရားတွေကမတို့ရဲ့ဆရာပဲလေဘုရားပဲလေဘုရားဖြစ်နေကျန်ရစ်တယ်အဲ့တော့မြန်မာနိုင်ငံမှာဘုရားရှိတယ်နော်တရားလည်းရှိတယ်အဲတန်ခါလည်းရှိတယ်အဲတန်ခါတော်တွေကလည်းပဲဒီတရားတော်တွေမပြောင်းမပြဲအောင်ဟောထိမ့်သိမ်းဆောက်ရှောက်ပြီးတော့နေကြတာဟောဒါကြောင့်မတို့မှာယရဏသုံးပါအပြည့်ရှိတယ်နော်ယရဏသုံးပါအပြည့်အဲ့လိုကြည်ညိုရတယ်ကိုယ်ပွေရတယ်လို့အဲ့လိုနှလုံးသွင်းပြီးတော့ကောင်းမှုကုသိုလ်ပြုရမှာပေါ့နော်ကဲဒါလေးနဲ့ရည်သက်ချအောင်နော်အချိန်အစီပေါ့လို့ရည်သက်ခွက်ကဲကဲအားလုံးလိုက်စို့ဗန္တိဗန္တိလောဘဒေါသမောဟငြိမ်းချောတရားကောင်းကိုကျင့်ကြံပွားများဟောကြားပါတော့ဆရာတော်အရှင်မြတ်ဘုရားတပည့်တော်များသည်ဥစ္စာစည်းပွား၏အနှစ်သာရဖြစ်သောဒါနာကောင်းမှုကိုပြုလိုကြသဖြင့်ဘုရားမရှိသောတန်ခါတော်အရှင်မြတ်တို့အားမုံမြတ်သောခဲပွဲပေါ်စဉ်ချိုးခြင်းရပါအဖျားပြားတို့ကိုဒါနဝတ္ထုအချာယာနှင့်တကားဒရာကြီးညိုယိုတိစွာစကလူရညာပါသည်အရှင်ဘုရားဤကောင်းမှုသည်တပည့်တော်တို့အားဒုက္ခခသည်ညည်းအဖြစ်သောနိဗ္ဗာန်သို့ရောက်အောင်ပို့ဆောင်နိုင်သည်ဖြစ်ပါစေသောအရှင်ဘုရားဤကောင်းမှုအစွန်းစွန်း၏အဖို့ဘာသာကိုအမိအပအဘောအဘွားဆရာသမားဆွေမျိုးညာတကမိတ်သင်္ကဟအပေါင်းသူတော်ကောင်းတို့နှင့်တကား32ဘုံကျင်းလေကောင်းသောဝိနည်းယသတ္တဝါပေါင်းတို့အားအမြအမြာပြေဝေပါ၏အလုံးသောသတ္တဝါပေါင်းတို့သည်အမြရရွေကိုစိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေတော့အာလောကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလောကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုပါဒုအာလောကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လောသာဓုသာဓုသာဓု